အားလုံးပဲမင်္ဂလာပါကျွန်တော်တော့ First Corner Training Center ရဲ့ founder နဲ့ lecturer တယောက်ဖြစ်တဲ့ကိုထွန်းအောင်ပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာလေ့လာမယ့်အပိုင်းကတော့ကျွန်တော်နောက်ဆုံးထွက်ရှိထားတဲ့ SketchUp+V-Ray 2024နဲ့တွဲဖက်ပြီးတော့သုံးလို့ရမယ့်useful plugin လေးတွေပေါ့နော်အသုံးဝင်တဲ့ plugin လေးတွေကိုကျွန်တော် back လုပ်ပြီးတော့ပေါ့နော် installer လေးတစ်ခုအနေနဲ့ဖန်တီးပြီးတော့ sharing လုပ်ပေးသွားမယ့်အပိုင်းပဲဖြစ်ပါတယ် okay ဒါကတော့ကျွန်တော်တို့ဒီ SketchUp 2024 software အနေထားပေါ့နော်ဒီ SketchUp 2024 SketchUp+V-Ray 2024မှာဘယ်လိုအသစ်တွေပါလာတယ် feature အသစ်တွေဘယ်လိုပါလာတယ်ဘာတွေပြောင်းသွားတယ်ဆိုတဲ့အပိုင်းကိုတော့ကျွန်တော်ရှေ့မှာ video define တင်ထားပေးပြီးသားဖြစ်ပါတယ်အဲ့ဒါကိုကြည့်လို့ရတယ်နော်ဒီအပေါ်မှာကျွန်တော် link လေးထည့်ပေးထားမယ်နော် okay အခုပြောမယ့်အပိုင်းကဒီ SketchUp 2024နဲ့တွဲဖက်ပြီးတော့သုံးလို့ရမယ်เนาะအလိုက်တင်ပေါ့နော်အဆင်ပြေတဲ့ plugin version တွေကိုကျွန်တော် sharing လုပ်ပေးမှာဖြစ်ပါတယ် okay installer လေးတစ်ချက်ကြည့်အောင်နော်ဒီ SketchUp extension တွေကိုကျွန်တော်ဒီ useful SketchUp plugin ဆိုတဲ့ installer လေးနဲ့တွဲမှာဖြစ်တဲ့အတွက် SketchUp တော့ပိတ်ထားပေးရမယ်နော် SketchUp တော့ပိတ်ထားပုံမှန်အတိုင်းပေါ့နော် extension တွေပုံမှန်အတိုင်းတွဲမယ်သူရဲ့ official website ကနေတွဲမယ်ဆိုလို့ရှိရင်ဘယ်ကနေတွဲရလဲဆိုတော့ extension ကနေ extension manager ပြီးတော့မှဒီကနေ install extension ဒီလိုသွားရတယ်နော်ဒါကတော့ပုံမှန်အတိုင်းတွဲတာပေါ့နော်ပုံမှန်အတိုင်းတွဲတာနောက်တစ်ခုကကျွန်တော်တို့တွေက paid version တွေကိုတုံးရင်နေတယ် full version နေနဲ့เนาะအဲ့လိုဆိုလို့ရှင်တော့ဒီတိုင်းတွဲလို့မရဘူးเนาะဒီတိုင်းတွဲလို့မရဘူးအဲ့လိုမတွဲမနဲ့ကျွန်တော်အပြင်ကနေဒီ override လုပ်တဲ့အပိုင်းပေါ့နော်အပြင်ကနေတက်တက်ကျွန်တော်တွားပြီးတော့သူ့ရဲ့လမ်းကြောင်းထဲမှာဒီ plugin directory ထဲမှာပေါင်းပေးရတယ်เนาะဒီ crack version ကိုပေါ့နော် okay ဆိုတော့ဒီကောင်ကိုကျွန်တော်အရင်ပေးလိုက်မယ် okay plugin အနေနဲ့ကကျွန်တော်ဒီမှာကျွန်တော်တင်ပေးမယ့်အပိုင်းမှာဒါပါမယ်เนาะ define လေးပေါ့နော်အထူးက define လေးတော့ useful SketchUp plugin version 1.01 လို့ကျွန်တော်နာမည်ပေးထားတယ်အနောက်မှာ2024ပါတယ်နော်တော့အရင်တင်ပေးခဲ့တဲ့ version 1.0 ကိုကျွန်တော်တို့ဒီ2024မှာလာသုံးလို့မရတော့ဘူးเนาะလာသုံးမိတယ်ဆိုလို့ရှိရင် Frato Tools မှာသွားပြီးတော့ပြဿနာတက်တယ်အဲ့တော့ SketchUp က crash ဖြစ်လိမ့်မယ်နော် Frato Tools ကိုကျွန်တော်တို့ uninstall လုပ်ချင်လို့မလုပ်ချင်ဘူးဆိုလို့ရှိရင်ဒီသူ့ရဲ့ directory ထဲမှာသွားပြီးတော့ Frato Tools ကို delete လုပ်ပြီးဒါဆိုရင်တော့ပုံမှန်အတိုင်းသုံးလို့ရလိမ့်မယ်နော် okay ဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကြည့်ရအောင်နော် installer ပုံမှန်အတိုင်းပဲကျွန်တော်ဒီမှာ SketchUp 2024တွင်းထားပြီးသွားပြီဒါဆိုလို့ရှိရင်သူ့ double click နဲ့ run လိုက်ရုံပါပဲ double click ပြီးတော့ကျွန်တော်ဒီမှာဒီ directory မှာပေါ့နော် destination folder မှာကျွန်တော်တို့ SketchUp 2024ဖြစ်နေရမယ်ဒီမှာတော့ဖြစ်နေပြီနော်ဖြစ်နေပြီဆိုလို့ရှိရင်ကျွန်တော် extract လုပ်ပေးလိုက်ပါ password ကတော့ fastbar FIRST နော် FIRST အသေးတွေနဲ့ပါ okayဒီ SketchUp 2024အတွက်ကိုကျန်တဲ့ plugin တွေကပြဿနာမရှိဘူး Frato မှာပြဿနာရှိတယ်တော့ Frato တွေကသူ Frato plugin အားလုံးနှီးပါးကိုသူက update လုပ်လိုက်တာ update လုပ်ပေးသွားတာပေါ့နော်သူ plugin တွေကိုဒီ SketchUp 2024နဲ့ compatible ဖြစ်အောင်တခါတည်းအချိန်နဲ့တပြေးညီလုံးဝupdate လုပ်ထားတာဆိုတော့ကျွန်တော်ဒီမှာသုံးရတာဟိုcrack version သုံးရတာအဆင်မပြေတော့ဘူးပေါ့နော်ဆိုတော့တစ်ချက်ကြည့်ရအောင်ကျွန်တော်ဘယ်လိုသုံးမလဲဆိုတဲ့အပိုင်းလေးကျွန်တော်ပြမယ်နော် okay SketchUp စာဖွင့်လိုက်အောင်ကျွန်တော် plugin တွေတွင်းမိထားပြီးဖြစ်တဲ့အတွက် start button မှာဒီကောင်လေးတက်လာလိုက်မယ်နော် plugin တွေတက်လာနိုင်မယ်ကျွန်တော်ဒီမှာထည့်ပေးထားတာဒီ2024နဲ့ compatible ဖြစ်တဲ့ plugin တွေထည့်ပေးထားတာပါအကုန်လုံးအဆင်ပြေပါတယ်နော်okay เนาะဒီကောင်တွေကတော့ဒါအထွေထူးပြောကြမလို့เนาะဒီ JS တို့ JHS တို့ပါ random tools တို့ကျွန်တော်အဓိကပြောပြမှာဒီ Frato တွေကိုသုံးပြီးဒီ install လုပ်ပြီးခါစားမှာကျွန်တော်တို့သုံးလို့အဆင်မပြေသေးပါဘူးเนาะကျွန်တော်သုံးပြမယ်เนาะ license တောင်းလိုက်မယ်เนาะကျွန်တော်မှတစ်ချက်နှိပ်လိုက်မယ်เนาะဒီမှာတော့ရနေပြီရနေဆိုတာလေသူရှေ့မှာကျွန်တော်crack version အနေနဲ့လုပ်ထားလို့ဒီဆက်မှာကျွန်တော်ပြင်ထားလို့เนาะတကယ်လို့ဒီလိုရမလားဘူးကျွန်တော်ဒီ license တောင်းတဲ့ download ဘောက်ကကြောက်ကြတယ်เนาะဒီဆက်မှာကျွန်တော်ပြင်ပြီးသားဖြစ်လို့เนาะကြောက်ကြတယ်ဒီတိုင်းသုံးလို့မရသေးဘူးတော့ Frato ကเนาะကျွန်တော်ပြမယ်ဆိုတော့ကျွန်တော်စစ်လို့ရအောင်တစ်ချက်ပြမယ်เนาะဒီ double click right click make group ဒါဆိုလို့ရှိရင် SketchUp crash မဖြစ်ဘူးလုံးဝပုံမှန်တိုင်းဆက်သုံးလို့ရနေသေးတယ်ဆိုလို့ရှိရင်အဲ့ဒါ Frato Tools ကကောင်းကောင်းအလုပ်လုပ်တယ်ကျွန်တော်ဒီ SketchUp version နဲ့
compatible ဖြစ်တယ်ပေါ့နော်အဲ့ဒါကိုပြောတာတကယ်လို့ကျွန်တော်တို့ဒီမှာobject တစ်ခုကိုတွားပြီးတော့ right click group လုပ်တာတို့ကျွန်တော်တို့ divide လုပ်တာတို့သုံးလိုက်တဲ့အချိန်မှာ SketchUp က crash ဖြစ်သွားတယ်ပြုတ်ကျသွားတယ်ဆိုတော့အဲ့ဒါကျင်းနေတဲ့ Fredo ကြောင့်နောက် Fredo tools ကြောင့် Fredo ထဲမှာမှ Fredo tools ကြောင့်တော့ Fredo tools ကို remove လုပ်ချင်လို့မလုပ်ချင်လဲ update လုပ်ပေါ့နော်အဲ့ဒါဆိုရတယ်နော်ဒီဆက်မှာကျွန်တော်ပြင်ပြီးသားဖြစ်နေလို့သူက license မတောင်းတာနော် license မတောင်းတာတကယ်လို့ license တောင်းခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြပြမယ်နော်ဒါဆိုရင် Fredo corner အရင်အဆင်ပြေပါတယ် Fredo corner 9လက်မှတော့ဖြစ်နေလို့သူကနော်ဒါ Fredo corner နော် Fredo corner ကသူကဒီမှာပြန်ပြီးတော့အန်နူပြန်ခောက်လို့လည်းရတယ်နော်အများကြီးကျွန်တော်အများကြီးထည့်ပေးထားတယ် Fredo နဲ့ဆိုင်တဲ့အပိုင်းနေဆိုလို့ရှိရင် cover love to Fredo tools တို့ကတော့ဒါပုံမှန်အတိုင်းပါနေကြjoin push push ရှိမယ်ပြီးရင် Fredo scale ပါမယ်အကုန်သုံးလို့ရတယ်နော် Fredo scale လည်းကောင်းကောင်းလုပ်တယ် Fredo scale ကတော့ဒါဟို crack ဖြစ်ပြီးတာပေါ့နော်ဖြစ်ပြီးတာကျွန်တော်ပြင်ပြမလို့အဆင်ပြေတယ် okay အဓိကကျွန်တော်တို့ဒီဆက်မှာမလို့အဆင်ပြေနေတာတော့ကျွန်တော်တို့သွင်းပြီဆိုတာ ਨੇ ဒီကောင်ကိုနှိပ်လိုက်ပြီးတခုခုနှိပ်လိုက်ပြီးဒီ Fredo tools ဒီပိုင်းနှိပ်လိုက်ပြီးဆိုတာ ਨੇ သူက license တောင်းလိုက်မယ် license တောင်းတဲ့ box လေးကြာလာလိမ့်မယ်အဲ့ဒါကိုဘယ်လိုရှင်းမလဲဆိုတော့ကျွန်တော်ပြပြမယ်နော်ဒါအခု license ပြနေပါမို့ okay နောက်ဒီကောင်တွေကတော့ဒီမှာအားလုံးအလုပ်လုပ်တယ်ပုံမှန်အတိုင်းပဲနော်ပုံမှန်အတိုင်းအလုပ်လုပ်တယ် okay အလုပ်မလုပ်ခဲ့ရင်ဘယ်လိုလုပ်မလဲနော်တကယ်လို့ဒီ Fredo plugin တွေကောင်းကောင်းအလုပ်မလုပ်ခဲ့ဘူး license download box တွေကြာလာတယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတဲ့ဘက်ကျွန်တော်ရှင်းပြမယ်နော်ဘယ်လိုလုပ်မလဲဆိုတော့ Fredo ကသူကအဲ့ဒီ plugin တွေကိုအချိန်ကာလတစ်ခုထိ free ပေးထားတာနော် free ပေးထားတာအဲ့အတွက်ကျွန်တော်တို့အဲ့ဒီ date ကိုပြန်သွားပြီးတော့ SketchUp ကိုဖွင့်လိုက်မယ်ဆိုလို့ရှိရင်ဒီ plugin တွေကလုံးဝ full version အနေနဲ့ပြန်ရတယ်နော်အဲ့ဒါကိုကျွန်တော်တို့ဒီကနေသွားပြင်နေမပြီးနိုင်တော့ဘူးတစ်ခါဖွင့်တစ်ခါ SketchUp တစ်ခါဖွင့်တစ်ခါအချိန်သွားပြင်ဆိုအဆင်မပြေဘူးလေတော့ဘယ်လိုလုပ်ကလဲဆိုတော့ကျွန်တော်တို့အဲ့ဒီအတွက် runners ဆိုတာရှိတယ် runners dateကကျွန်တော်တို့ဒီလိုမျိုး software တွေအတွက်အဓိကလုပ်ပေးထားတာပေါ့နော်အဓိကလုပ်ပေးထားတာသူ့ကိုအလွယ်တကူ download ဆွဲလို့ရပါတယ်ဒီကနေကျွန်တော်တို့runners date download ဆိုတာနဲ့ကြားတယ် runners date download ဒါကသူ့ official website မဟုတ်ဘူးเนาะခဏလေးဒီမှာရှိတယ် sorry ဒါ softness ခဏလေးเนาะMicrosoft Bing ကတော့အဲ့တိုင်းပဲเนาะကျွန်တော် Google ကနေရှာပြမယ်เนาะ runners days ဒီမှာ runners day เนาะသူ့ရဲ့ download link ကအောက်ဆုံးမှာရှိပါတယ်အောက်ဆုံးနားမှာပေါ့เนาะအောက်ဆုံးတော့မရောက်ဒီကောင်လေးရှိတယ်တော့ဒါဆိုလို့ရှိရင် 32bit version ဒါဆိုတော့ 64bit version ပေါ့เนาะကျွန်တော်ဒီတင်လဲတင်ပေးထားပါမယ်เนาะဒီမှာရှားရတာအဆင်မပြေပါဆိုရင်ကျွန်တော်တင်ပေးထားပါမယ်ဒါက 32bit version ဒါက 64bit version ဒီကနေ download ဆွဲလိုက်လို့ရတယ်เนาะဒီကောင်ဘယ်လိုသုံးရလဲဆိုတော့ကျွန်တော်ဒီဆက်မှာသုံးပြမယ်เนาะဒါက32ဆိုတော့ဒီကောင်ကျွန်တော် run လိုက်မယ်သူ admin နဲ့ run ပေးပါ right click run as administrator yes เนาะဒီကောင်လေးကြာလာလိမ့်မယ်ကြာလန်ဒီ application to run ဆိုတဲ့နေရာမှာကျွန်တော်ဒီ SketchUp 2024ကိုထည့်ပေးရတယ်เนาะ SketchUp 2024ကိုထည့်ပေးရတယ်ဒီတိုင်းတော့ drag လုပ်သူအလုံးမလုံးเนาะကျွန်တော်ဒီကနေပဲတွားယူလိုက်ပါမယ် browse ကနေကျွန်တော်ဘယ်ကိုသွားမလဲဆိုတော့ C ထဲကိုသွားပြီး program files ပြီး SketchUp S နေလိုက်တာ SketchUp 2024ပြီးတော့ SketchUp open ဒါဆိုဒီ application ကိုသူဒီတက်တည်သွားပြီပြီးရင်ကျွန်တော်တို့ absolute date and time ပုံမှန်တိုင်း default တိုင်းရွေးထားပြီးရင်ဒီနေရာမှာပေါ့ဒါကလက်ရှိရောက်နေတဲ့ date ပေါ့နော်အဲ့ဒါကိုကျွန်တော်တို့တွေကဘယ်လိုသွားမလဲဆိုတော့ဒီမှာကျွန်တော်နှိပ်တာတစ်ချက်ကြည့်ပြီနော်ဒီကနေတစ်ချက်နှိပ်ပြီးရင်ဒီ April 2024ဆိုတဲ့အပိုင်းမှာတစ်ချက်နှိပ်နေရာလေးမှာတစ်ချက်နှိပ်ပြီးရင်2024ကိုကျွန်တော်ထပ်နှိပ်ပြီးရင်ဒီမှာ2020လောက်ထိနှိပ်ချလိုက်သူက21လောက်အထိကို free ပေးထားတာfree full version အနေနဲ့သူကပေးသုံးထားတာပေါ့နော်အဲ့အတွက်ကျွန်တော်တို့24မှာသူက license တောင်းတာအဲ့အတွက်20လောက်ထိနှိပ်ချလိုက်20ရပြီဒါဆိုလို့ရှိရင်20ဖြစ်သွားပြီသူနော်၄ရက်9ရက်လေးလား2020ကိုသူရောက်သွားလိမ့်မယ်နော်ပြီးရင်နောက်တစ်ခုကဒီမှာကျွန်တော်တို့ဒီဟာလေးဖွင့်ပေးထားသူ default အတိုင်းပါပဲ move the time forward according to the real time နော်ဒီဟာလေးနဲ့သွားမယ်ပြီးရင်ကျွန်တော် shortcut နေလေးဒီမှာရေးပေးပါကျွန်တော်တို့ဒါနဲ့မတူအောင် pro အနောက်မှာထည့်လိုက်မယ်နော်SketchUp Pro 2024ပြီး create desktop shortcut တစ်ချက်နေပေးပါနော်ဒါဆိုတော့ရပါပြီ close လုပ်လိုက်ဒါဆိုကျွန်တော်တို့ဒီမှာ
SketchUp 2024 ဆို desktop မှာပေါ်လာလိမ့်မယ် sorry ဒီ desktop မဟုတ်ဘူးကျွန်တော်ကဟိုဘက်မှာပေါ်လာလိမ့်မယ်ခဏနော်ဒါကျွန်တော် user account ကိုခွဲသုံးထားတယ်နော် sorry see user first ထဲက desktop ဒီမှာ SketchUp Pro 2024เนาะဒီကောင်လေးဒါကိုကျွန်တော်ဒီဘက်ကိုပြန်ယူလိုက်မယ် copy continue yes okay เนาะဒီကောင်လေးရောက်လာပြီသွားဒီကောင်ကိုဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ဒီ SketchUp ကိုဒီ2020 date နဲ့ run ပေးသွားတယ်အဲ့အတွက်ကျွန်တော်တို့ဒီ plugin တွေlicense တောင်းတာတွေဘာတွေလုံးဝမရှိတော့ဘူးသွားเนาะအဲ့လိုမျိုး run တာနောက်တစ်ခုကျွန်တော်ပြောဖို့ကြံခဲ့တယ်ဘာကြံခဲ့လဲဆိုတော့ဒီကောင်ကိုမ run ခင်မှာသူ့ဘေးနားမှာသူက configuration file လေးရှိတယ် CFG လေးအဲ့ဒီအတွက်ဒီနှစ် file ကိုပေါ့နော်ကျွန်တော်တို့ဒီ runners date ကိုမသုံးခင်မှာအဲ့ဒီ runners date ကို copy ကူးပြီးတော့ကျွန်တော်တို့ဒီ C ထဲထည့်ထားတာအကောင်းဆုံးပဲ C ထဲမှာ paste လုပ်လိုက်နော် C drive ထဲမှာ paste လုပ်လိုက် paste လုပ်ပြီးတော့မှအဲ့ဒီကောင်ကို run ပြီးတော့သုံးနော်ဘာလို့ဆို CFG ပါဒီထဲမှာရှိနေတဲ့အတွက်သွားဖြတ်မိလိုက်မှာဆိုလို့ဒီကောင်ဖြတ်လိုက်လို့ရှိရင်တော့ဒီကောင်ကအလုံးမလုပ်တော့ဘူးလေဒီ shortcut ကအလုံးမလုပ်တော့ဘူးเนาะအဲ့အတွက်เนาะဒီလောက်ဆိုသဘောပေါက်ဝင်လို့ထင်တယ်เนาะဒီဘယ်လို paid version ပေါ့เนาะ paid version plugin နဲ့ဒီ license တောင်းတဲ့အချိန်မှာအရှိကအချိန်တစ်ခုကိုတွားပြီးတော့เนาะ Freddo အဓိကအဖြစ် Freddo plugin တွေကိုဘယ်လိုသုံးမလဲဆိုတဲ့အပိုင်းကိုကျွန်တော်ရှင်းပြသွားတာတစ်ခေါက်ထပ်ပြောပြမယ်ဘယ်လိုလုပ်မလဲဆိုတော့ random state ကို copy ကို C ထဲကိုထည့်လိုက်เนาะ C ထဲကိုထည့်လိုက်ပြီးလို့ရှိရင် right click run as administrator เนาะ yes ပြီးရင်ဒီ application to run ဆိုတဲ့နေရာမှာ SketchUp 2024ကိုရွေးပြီးလို့ရှိရင်ကျွန်တော် date ကိုချိန်မယ် date ကိုဒီကနေတစ်ချက်နှိပ် April 2024မှာတစ်ချက်နှိပ်24မှာတစ်ချက်နှိပ်ပြီး20မှာနှိပ်ဒါဆိုရပြီเนาะပြီးရင်ဒီနေရာမှာ default တိုင်းပဲထား shortcut name လေးပေးလိုက်မယ်SketchUp SketchUp Pro ကျွန်တော်တွဲရမယ်เนาะ2024မတူအောင်လို့เนาะပြီးတော့မှ create desktop shortcutဒါဆိုလို့ရှိရင် desktop ပေါ်မှာဒီ shortcut ပေါ်လာလိမ့်မယ်ကျွန်တော် user account ခွဲသုံးထားတဲ့အတွက် admin account ရောက်သွားတာเนาะ okay အဲ့ဒီ shortcut ကို close လုပ်လိုက်ရပြီเนาะဒီမှာဒီသူ့ဘေးနားမှာကပ်ရက်မှာ CFG လေးရှိတယ်အဲ့ဒီ file လေးကိုတော့တွားမဖြတ်နဲ့ပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်ဒီကောင်ကိုတွားပြီးတော့ double click နဲ့ run လိုက်ပြီဆိုလို့ရှိရင်ကျွန်တော် run ပြမယ်เนาะ double click နဲ့ run လိုက်ပြီဆိုလို့ရှိရင်ဒီအချိန်ကိုသူကတိုက်သွားတာမဟုတ်ဘူးเนาะဒီအချိန်ကကျွန်တော်တို့ပုံမှန်ပဲ SketchUp ကို backdate နဲ့ run လာတာနော် SketchUp ကိုကျွန်တော်တို့သတ်မှတ်ထားတဲ့ date တစ်ခုနဲ့တော့ run လာတာဖြစ်တဲ့အတွက်ဒီမှာသုံးထားတဲ့ကျွန်တော်တို့ plugin တွေကဒီတက်မသိတော့တဲ့သဘောပေါ့နော်အဲ့လို run တာနော်ဒီ trial version သုံးရတဲ့ software တွေအတွက်ကိုတော့အဓိကလုပ်ထားတဲ့ application မှာဒီ runner state ကနော်အဲ့လိုနည်းနဲ့ဒီကောင်တွေအကုန်သုံးလို့ရပါတယ်နော်ဒီလောက်ဆိုရင်တော့ကျွန်တော်တို့ဒီ SketchUp 2024နဲ့တွဲဖက်ပြီးတော့ဒီ Freddo plugin တွေဘယ်လိုသုံးမလဲဆိုတဲ့အပိုင်းကိုရလောက်ပြီလို့ထင်ပါတယ်ဒီ plugin တွေနဲ့ပတ်သက်ပြီးတော့ကျွန်တော်အသေးသေးရှင်းပြထားတဲ့သုံးမှုသုံးနည်းတွေကိုအသေးသေးရှင်းပြထားတဲ့ video file ကိုတော့ကျွန်တော်ရှေ့မှာတင်မှုပါတယ်useful SketchUp extension ဆိုပြီးတော့เนาะuseful SketchUp plugin version 1.0 ဆိုပြီးတော့ကျွန်တော်တို့ဒီ video file လေး file တင်ပေးဘူးတယ်အဲ့ဒီမှာအကုန်ရှိပါတယ်ဒီ plugin နဲ့ပတ်သက်ပြီးတော့ plugin တွေတစ်ခုချင်းစီရဲ့usage detail တွေကိုကျွန်တော်ရှင်းပြထားရှိပါတယ်။တော့ဒီပုံမှာကျွန်တော် link ထည့်ပေးထားမယ်။ Okay ဒီလောက်ဆိုရင်တော့ကျွန်တော်ဒီ2024နဲ့တွဲဖက်ပြီးတော့အတုံးဝင်တဲ့ SketchUp plugin လေးတွေဘယ်လိုသွင်းမလဲဆိုတဲ့အပိုင်းတွေကိုရလောက်ပြီလို့ထင်ပါတယ်။ Okay ကျေးဇူးတင်ပါတယ်။